မြတ်တာသုတ်ကမထံစီဖြံပြီးတော့မှမြတ်တာကမထံကိုပွားများကြမယ်ဘုရားရှင်ကတောယဌာနမှာတတပင်ဝါတပင်အောက်ကိုမိပြီးတော့တရားအထုတ်ရတဲ့ယဟန်တော်900တို့ကိုအကြောင်းရင်းခံ၍မေတ္တာသုတ်ပေါ်ပေါက်ခဲ့တယ်ကမထံအထုတ်လို့မရလောက်အောင်ဒေါဆောင်နဲ့တီတောင်ဆောင်နဲ့တီရုကဇိုးနဲ့တီကယဟန်တော်များသူတို့နေရာမှာလာနေတော့ကြောက်စရာအစင်မျိုးစုံအသံမျိုးစုံအနံ့မျိုးစုံတွေအိမ်မက်မျိုးစုံတွေမြင်ပြီးတော့အရှင်မြတ်900တို့သည်တရားအားထုတ်လို့တမာတိမဖြစ်မထေကြီးချောက်ထားတော့မထေကြီးကလည်းငါရှင်တို့ဤနေရာတပည့်တော်တို့တရားအားထုတ်ရန်မသင့်တော်ဘူးထင်ပါရဲ့ဘုရားရှင်ထံတော်ဘာမှသွားပြီးနေရာတောင်းကြရအောင်အခြင်းကာကာလနဲ့ဘုရားရှင်ဒီနေရာပေးခဲ့ညာထိုနေရာနဲ့တပည့်တော်များတရားနဲ့မွေးပြောကြပါကုန်စို့လို့ကိုစည်းကုန်းကသပိတ်ကလေးတွေယူဆောင်ပြီးဘုရားကိုလာပြီးခြောက်ထားလို့ဘုရားရှင်ကယဟန်တော်များရဲ့အတိတ်ကိုတည်တော်မူခြင်းကြောင့်ယဟန်တို့ပြန်ပြီးသွားကြဣနိယာတိသင်ရှင်သားတို့တွင်ကျေးဇူးများလိမ့်မယ်သို့တော်ငါဘုရားသင်ပေးအပ်သောဤမေတ္တာသုတ်တံတရားတော်မြတ်ကိုဆောင်းသွားကြ၊ပွားများသွားကြ၊ဆင်းရဲသွားကြလို့ဘုရားရှင်ကရဏီယမတ္တံကုသရေနာစတဲ့ဂါထာရတို့ကိုတန်းစားဆင်း၍သင်ပြလိုက်သည်ရှိသောအရှင်မြတ်900တို့သည်မြတ်စွာဘုရားထံတော်ဘာကမေတ္တာသုတ်ကိုသင်ယူ၍မေတ္တာကမထံစီးပြန်ပြီးလမ်းတလျှောက်လို့စီးပြန်ကိုရုံနေတဲ့နေရာကိုလမ်းပြီးတော့မေတ္တာလေးပို့လိုက်တော့သောဆောင်နဲ့တောင်းဆောင်နဲ့ဘုံမစိုးရကစိုးနဲ့ဒီစိတ်တွေပြောင်းလဲပြီးမေတ္တာစွန်းအားမေတ္တာတုတ်တကိုးတော်ချိုးချောက်စိတ်တွေပြောင်းဤကရှင်ချင်းအရှင်မြတ်ကြီးများအတွက်နေရာသက်ပင်အောက်တိုင်းသက်ပင်အောက်တိုင်းမှာတဘာကြောင်ကလေးတွေ900ဖန်တီဖန်ဆင်းပေးထားကြတန်ရှင်ရဲ့ပြုလုပ်ထားကြအရှင်မြတ်ကြီးတို့ကိုလည်းပဲလှမ်းပြီးတော့ကျိုးဆိုးသပိတ်သင်္ကန်းယူဆောင်ပြီးတော့အရှင်ဘုရားမြတ်စိတ်ချမ်းမြေစွာဖြင့်တရားအထုတ်တော်မူကြပါတပည့်တော်များကကပ္ပိယပဲဆောင်ရွက်ပါမယ်လို့လျှောက်ထားလို့အရှင်မြတ်900တို့သည်မေတ္တာကမ္မထံစီဖြန်းလိုက်ဝိပဿနာအထုတ်ဝိပဿနာအထုတ်မေတ္တာကမ္မထံစီဖြန်းလိုက်အဲဒါလိုပွားများကြီးနဲ့ဉာဏ်မကြခင်မှာအာသဝကုန်ခံလို့ယဟန္တာတည်းဖြစ်တော်မူခဲ့ကြတယ်ယဟန္တာဖြစ်တော်မူကြခြင်းသည်မေတ္တာတုတ်ရဲ့ကျေးဇူးမေတ္တာသို့မေတ္တာကမ္မထံအားထုတ်တဲ့ပုဂ္ဂိုလ်တို့ကိုနတ်အပေါင်းတို့ကစောင့်ရှောက်မှုခံစားရကတရားတွေတုတ်တဲ့ပဲမျက်မှောက်ပြုနိုင်ကြောင်းမြတ်စွာဘုရားရှင်ဆုံးမအတိုင်းယန္တာဖြစ်ပြီးတော့ဘုရားရှင်ထံတော်ဘာပြန်ကြွယန္တော်ရှင်မြတ်တွေကခိနာဇာတိဟူသည့်တံပြမစရိယန္နာပရံဣဒ္ဓထာယဘမြတ်စွာဘုရားတပည့်တော်တို့နောက်တဲ့တပတ်ပရိသန္တိနေစရာမရှိတော့ပါဘုရားကျင့်စရာလည်းမရှိတော့ပါဘုရားဤလောကကြီးကိုပြန်မလာတော့ပါဘုရားလို့လျှောက်ထားတော့ယတာတို့သုံးညခေါ်ဆိုတယ်သာတို့သုံးညခေါ်ဆိုပြီးတော့ယဟန်ပရိသတ်ဘေကုဏီမာပရိသတ်အမျိုးသားအမျိုးသမီးပရိသတ်၄ပါးတို့ကိုရှင်သာရှင်သမီးတို့သင်တို့သည်လည်းပဲဤမေတ္တာသုတ်တံတရားတော်မြတ်ကိုနာယူကြပွားများကြဆင်ញင်ကြအာထုတ်ကြမေတ္တာသုတ်တံတရားတော်မြတ်ကိုနာယူမသသုံးသက်ဆင်ပွားများတာပုဂ္ဂိုလ်မှန်သမျှတို့ကိုနဂေါဏမျက်နှာပေါင်းတို့ကစောင့်ချောင်မှုကိုခံစားရကလောကီလောကုတ္တရာနှဖြာနှဖြာသောချမ်းသာဒုက္ခတိခံစားနိုင်ကြောင်းမြတ်စွာဘုရားမိတော်မူခဲ့သောမေတ္တာသုတ်တံကိုဥစွာပထမနာယူမှတ်သားကြမယ်လေဟုရှိပြီးတော့ဘုရားရှင်ဟောနေတဲ့ပုံတရံကိုမှန်းမြော်စပြီးဘုရားကိုအာယုံယူထားပါပုံတော်ကိုမှန်းစကုံတော်တန်းကအာယုံနှလုံးသွင်းထားပါအိုမြတ်တလောကလုံးမှာရှိနေကြသောနတ်ကောင်းနတ်မြတ်ပေါင်းတို့ကိုဖိတ်မှန်တကပြုပါမယ်။သမန္တာဇဂဝါလေသောတရာကိစ္ဆန်တုဒေဝတာ
ဓမ္မသဝနကာလောအယံဗဒ္ဒန္တာဓမ္မသဝနကာလောအယံဗဒ္ဒန္တာဓမ္မသဝနကာလောအယံဗဒ္ဒန္တာကိုဆောင်တဲ့ကျိုးဆောင်တဲ့ရင်ဆောင်တဲ့ခြံဆောင်တဲ့ရက်ွယ်ဆောင်တဲ့မြို့ဆောင်တဲ့ပြီးဆောင်တဲ့နိုင်ငံဆောင်တဲ့ကဘာဆောင်တဲ့စကြဝဠာကဘာမြေပြုပြန်ပြမြို့ကြီးမှာကြောက်တော်နာကောင်းနန်ပေါင်းနာပေါင်းတို့သရုံမာရဲတောင်းနေရာမှာတုတ်တီတာနေမန္တိပရဏိမိတဝဒဝတိနတ်ပြေလျှောက်တဲ့ ပြမောင်းနေစနေပြမောင်းပေါင်းတို့အကျွန်ုပ်တို့ဖိမှန်တကပြုပါပေ၏ကျွန်ုပ်တို့သည်ဖယံမြတ်စွာစင်ရဟောမိန်အပ်တော်မြတ်တာသုတ်တန်တရားတော်မြတ်ကမင်းမြတ်တကမတ္တစီပြမှာမို့လို့သင်သူတော်ကောင်းတို့အားဖိမှန်တကပြုပါပေ၏သင်တို့သည်လာရောက်ပြီးတော်တရားတော်မြတ်ကိုနာယူနိုင်ကြပါသည်ပွားများနိုင်ကြပါသည်ကျွန်ုပ်တို့သည်ဖိမှန်တကပြုပါ၏သင်တို့ရဲ့မိတ်ဆွေဖြစ်သင်တို့ရဲ့ အပေါင်းသင်းပြင်းတဲ့ဖိမှန်တန်ကပြုပါပေ၏လာရောက်ပြီးတရားတော်မြတ်ကိုနာယူမတ္တနိုင်ကြပါကုန်စေနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တယလနုဘဝတောယကနေဝံတသံတိပေသနံ ယဉ္ဇိဝံနုဇံတော်ရတ္တိဝမတ္တန္တိတော်ဒုက္ခံသုဘတိသုတ္တောသဗ္ဗံဂိစိနဗ္ဗတ္တတိဧဝမတ္တိကုလုပေတံပရိဒံတမ္ပနာမဟိကရဏိယမတ္တံကုသရိဏယန္တသန္တံပဒံအပိသမိစသေကောဥဇောဇသုဟောဇသုဝါဇောဇသသမုဒိနာတိမာနိသန္တုသကောသသုဘရောဇာဘဂိသောဇသံလဟောကဟုတ်တိ သံတုံတရိယောဇာနိဘဂောဇာအဘဂဗောကုလေသဝနန္တုကိတောနာဇဂௌဒမဇရိကိသိယေနဝိညုပိဥပဝတိယောသုခိနဝဂိမိနဝန္တုသဗ္ဗတတ္တဝန္တုသုခိတတ္တယေကိစီပါဏဗုဒ္ဓတိတသဝထဝရဝနဝတိတံဒီဃဝယေဝမန္တာမေဇိမယတကနုကထုလဒိဋ္ဌဝယေဝနိဋ္ဌယေဝတုယဝသန္တိအဝိတုယေဘုဒ္ဓဝသံပဝေတိဝသဗ္ဗတတ္တဝန္တုသုခိတတ္တ နာဘောရောပါရဏိကောဝေဒနာတိမေနကတာစိနကေစီဗျာရောသနာပတိကသိညာနိညာမညာတဒုက္ခမိစေယမာတယတနိယံဗုဒ္ဓမာယုတဧကဗုဒ္ဓမနုယခေဧဝံမိသဗ္ဗပုရိသုမနတံဘာဝရိအပရိမနံမေတိသတ္တပါလောကသမိမနတံဘာဝရိအပရိမနံဩဒံဒောဇာတိရိယိသအလံပတံဝေရမတံပတံ ဒိဋ္ဌံသရဏိတိနောဝသေယနောယဝတ္တသဝိတမိတောဣန္ဒံသတ္တယတိတိယပြမမေတဝိဟာရမိတမဟုဒိဋ္ဌိဇာနုပကမ္မသီလဝတ္တသနေနသမ္ပန္နောကာမိတုဝိနေယခေတံနဟိစတုကပ္ပတိယပုညရေတိဖျားရှင်စတေမိဟောတော်မူတဲ့စကလုံးကကရဏိယမတ္တံကုသရေနယတ္တသန္တံပဒံအပိသမေသကောဥစ္စသောဥစ္စသောသုဝါဇောဇသသမုဒိနတိမာနိ သန္တုံသကောဇာတုဘောရောဇာအဘဂေသောဇာတံလောကဟုတ်တိသန္တုံတရိယောဇာနိဘဂောဇာအဘဂဗောကုလိသဝနနုဂေတောနဇဂௌဒမဇရိကေသိယေနဝိညုပေဥပဝတ္တိယံသုခိနဝဂေမိနဝန္တုသဗ္ဗတတ္တဝရသုခိတတ္တယေကေစီပါဏဗုဒ္ဓတိတတ္တဝထဝရဝနဝတိသံဒီဃဝယေဝမန္တမေဇိမယတကနုကတုလာတိတဝယေဝတိတယေဝတုယေဝတ္တိအဝိတုယေ ဘုဒ္ဓဝါသမဝိသီဝါသဗ္ဗတတ္တဝါနသုခိတတ္တနာဘောရောပါရဏိကုပ္ပေတနာတိမေနကတ္တသိနာကိစီပြာရောသနာပတိကသိညာနိညာမညတ္တဒုက္ခမေစီယမတ္တတနိယဗုဒ္ဓမယုတ္တိကဗုဒ္ဓမနုယေကေနဘောရောပါရဏိကုပ္ပေတနာတိမေနကတ္တသိနာကိစီပြာရောသနာပတိကသိညာနိညာမညတ္တဒုက္ခမေစီယမတ္တယတ္တနိယဗုဒ္ဓမယုတ္တိကဗုဒ္ဓမနုယေကေဧဝံဝိသဗ္ဗပုရေသောမနတံဘာဝရိအပရိမာနံ ဩဒံဒောဇာတိရိယိသအာသံပတဝေရမတံပတတိဋ္ဌံသရဏိတိနောဝတေယနောယဝတတဝိတမိတောဧတံသတိအတိတ္တယပြမမေတံဝိဟာရမိတမဟုဒိဋ္ဌိသာနုပကမ္မသီလဝဒသနိနတမနောကာမိတုဝိနိယခေတံနဟိသတုကပ္ပတယပုဏရေတိအေမိနပရိဒတ္တမနုဘာဝေနသောတုတေဟောတုသဗ္ဗတာအေမိနပိဒတ္တမနုဘာဝေနသ ဘုရားမြတ်စွာဘုရားရှင်၏ဟောပေါ်ညွန်ပြပေးအပ်တော်မြတ်တာသုတ်တံတရားတော်မြတ်ကိုနာယူမတ္တသောကုသိုလ်စေနာတရားစွမ်းတို့ကြောင့်ဒေတုမကံယောဂီသူတော်စင်မြန်းနှင့်မြို့သူမြို့သားနေသူနေသားကဘာသူကဘာသားတို့သည်ဒုက္ခမင်္ဂလာနီကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့သည်
Vajan du kong dhuang malgui tu ban nang jya vasi gondari. Ashim Moggallane Ashima Gadaba Duku Homi Ado Posin Deyaro Gulebe Posin Deyaha Sine Dude Mandan Nene Dude Namajam Chicken Yam Payachinga Chedaro Posin Deyaro Miaguna Yuja Napayane Degawa Yahanda Dura Gondi Doswe Ado Sibe Lupayachin Namajam Chede Boguri Adre Posin Deyaro Miaku Homi Pido Mude Tayaromya and then Nayu Mada Jaya O. Dandare Danda Randa Nanda Bando Gawina the name. Lada Dami Zambozing Maradina Bamadane. Bozing Dwayzimi the Daddy Bawa Goda Modama. Azadi Mazaram Yadi Amadani Bayangada Iwamadi Guru Bida and Iga Guna Dingaham. All that is a Imamandam Bozing in Zabana Mahi. Bozingo dadi dinga do damana wizi ya data. Wiri yambidi badadi bozinga za data bari. Amadu mega bozinga dadi data ba dadi na monina tama degeda bawida buligeda. Lawa dandi abinya yani vana za bodhiya. Idi na tesa wizi na do dudi hodu dabada. Idi bilo bagawara damantambu do wiza zarana damano tuga do loka widu. Anodara Buddha Dhamma Dharati Dhatta Diva Manuta Nambhuto Bhagavati Svegato Bhagavata Dhammo Thanti Thiko Agali Ko Ebhati Ko Obhani Ko Vizhata Vidi Dabha Vinyo Hiti Tupripano Bhagavata Dhava Gattanko Usupripano Bhagavata Dhava Gattanko Tamnyayapripano Bhagavata Dhava Gattanko Tamisipripano Bhagavata Dhava Gattanko Yadida Sadari Burita Yugani Dabrita Bogala Ida Bhagavata Tavagatango Ahu Niyo Bahu Niyo Deginiyo Isidikara Niyo Nautara Punya Ketan Loka Tati Ewan Bhutan Diyandananda Matangi Sabhikavo Vayangwa Samita Dawa Lomantava Nahi Tati Yandune Meta Vamengani Sa Yosamana Bhutakuna Tattato Bhabe Kodu Tupina Agandam Bhuta Nupa Vina Vina Tamitu Yandune Meta Vamengani Sa Yosamana bodhu natadado babe godudubina aganda dhammanuba wina wina tamindu Yanune medawa mingalisa yosamana bodhu natadado babe godudubina aganda Thanganuba wina wina tamindu bwadu taba mingalarekalu taba divada Thambam bodha taba dhamma taba thanganuba wina tratuke bwadu de Mahakaruniko nato hidaya taba balina Puridva paramita babbato tambodhi mudama idina tisa vizina totuti hodu tabara Siyanto bodhi yamulete jana nanti vodeno Iwa miwa siya hodu sito siya mingali aparasika pinlinge titi budu vipukali Ambiti gita babbodana ikabbato pomodati tunikana tumingala tupapana tuvutita Tugana tumuhu doja tuita piyama sarito parikina kayakama vasakama parikina parikina monokama parindite parikine Parikina nikarana lavanare parikine di adala tatuita uruna buddha tatani Aroga tuita oda tata vinyati bi imina prita dhamma nubha vina totu di hotu tapata imina prita dhamma nubha vina sa Ashima katava shima mokalam mati miyato ni makam chita ashi piyachin kukura ni makam chita ka piyachin ka Tati tambodhi dhamma vujya tambodhi uriya tambodhi piti tambodhi Padri Dambodhi Dhammari Dhammodhi Upeka Dhammodhi Sata Bodhi Ndiya Kwana Pantuko Sintai Nalungwe Sin Jinja Kana Kurema Yoga Vina Duti Pinja Pito Yemeti Ndiya Kinsin Limpyo Pito Tadana Jo Loka Jo Sangyue Nain Zi Nain To Bodhi Ndiya Ramyako Nayi Matata Kudu Sina Dara Swan Duja Tidu Magan Yogi Duro Jin Miyane Myutu Myuta Netu Neta Gavadu Gavata Itu Inta Alungto Degara Mapadura Gangdu Di Tadudhuvati Gaudhvamadvi Shanta Chin Lengen Khansa Nenja Vazi Gondadi Nito Gaza Yoga Kati Malakivi Nenja Vazi Nito Gaza Dua Kati Malakivi Nenja Vazi Nibiyasa Biyan Kati Malakivi Nenja Vazi Nito Gaza Manyu Mami Dago Chinlu Bosu Yen Chong Yaji Mong Lai Bing Kui Wene Jha Vati Duka Ming Lani Loki Loko Gha Kong Yo Chantamata Miya Wadanu Dupa Nenja Vati
Doga Menani Logi Chanda Logodra Chanda Madamadi Wadanu Dovana Jabazi Lo Midda Daloga Lo. Thank you Vida Lumiana Nangano Ocho that go the Nangano Ocho Nija Golo Nangano Lamada Jin Dagawa Alo Yagwe Chi Bogomia Asan Alo Data Madadu Ned to the other such a king Nanana. In a Gomon and Matana, you look at you, so you be Jenna, Mama be Gongju, Mandamia, the song you be Magongju, Mandamia, Digo Bero, Mama Bilu, and Ninja Bazi Gonet. Tuesday, the Yadi, Angolo, Shonchabi, do the Yadi, Jindo, Ninja Bazi, Macomu Kaya Gandhi, Macomu Wasigani, Macomu Mono Gandigo. Bello Gama Mabudo, Ninja Bazi, Masonu, Ninja Bazi, Majosu, Ninja Bazi Goni, Gone Kaya Gani, Gone Wasigani, Gone Mano Gandu. Leshi bawa lego kudo sedo be dansa senen jawazi lo daloka longo mjeda kama dansi pian bido ke alo shanda swa time bido ledi mjeda kama dansi pian jame time senedaja time ba senedaja time line temele kwe jayen temele kwe time jongjong jayen jongjong time line. ဘုန်းကြီးရှိကနှလုံးသွင်းနေတာလေးတွေကိုနှလုံးသွင်းတိုင်းသွင်းတိုင်းမှာယောဂီမြတ်ကကိုကိုကိုနှလုံးသွင်းပြီးတော့ဘုန်းကြီးကဒီကကာယကံဝစီကံမနောကံပြင်မေတ္တာကမ္မဋ္ဌာန်းစီဖြန်းတဲ့ခါမှာယောဂီမြတ်ကလည်းပဲဘုန်းကြီးရဲ့အလန္တပေါ်မှာညာငလိကပ်ပြီးတော့စီဖြန်းဖို့ယောဂီတို့မေတ္တာပို့တယ်ဆိုတဲ့နေရာမှာ ပထမအမျိုးသားဒီအမျိုးသမီးကိုမေတ္တာမပို့ရအမျိုးသားကအမျိုးသမီးကိုဥစွာပထမမေတ္တာမပို့ရပါဘူးအဲ့တော့ဥစွာပထမမေတ္တာပို့ရမှာကမိမိတို့ကြီးညိုလေးစားတတ်သောဆရာသမားကိုဥစွာပထမမေတ္တာပို့ရမှာဖြစ်တယ် အဲ့ဒီဆရာသမားကိုမိမိဂျင်းညိုလေးစားတဲ့ဆရာသမားတူတူကိုအာယုံပြုပြီးတော့မေတ္တာပို့အဲ့ဒါလို့မေတ္တာပို့ပြီးတော့မှမိမိကိုယ်ကိုမေတ္တာပို့မိမိကိုမေတ္တာပို့မိမိကိုယ်ကိုစောင့်ရှောက်တဲ့နတ်ပေါ်နတ်ပေါင်းတို့မေတ္တာပို့ရမယ်ပြီးတော့မှကိုယ့်ရဲ့အမေရှိရင်အမေမျက်နှာအာယုံပြုမေတ္တာပို့ဖို့အဖေရှိဖေကိုမေတ္တာပို့ဖို့ပြီးတော့မှကိုယ့်ရဲ့အိမ်မှာ အဖေမေစောင့်ချောက်တဲ့နှကောင်းနှမျက်တွေကိုမေတ္တာပို့ဖို့ဒါမေတ္တာဆိုလမ်းပြီးစိတ်လွတ်တဲ့တဘောပြီးတော့မိမိမှဇနီးတဲ့ဇနီးမယသမိတာသာသမိတာစုတွေကိုတူဦးစီတူဦးစီတူဦးစီမေတ္တာပို့ဖို့အဲ့ဒါမေတ္တာပို့ပြီးတော့မှကိုယ်နဲ့နှိစက်တဲ့ရွာမှာဆိုရင်ကိုယ်ရွာမှာကိုယ်အိမ်နဲ့အိမ်ဒီပုဂ္ဂိုလ်တွေကိုမေတ္တာပို့ကြာမှာကြပါသေးချမ်းသာကြပါသေးလို့ အဲ့ဒါအိနာအဲ့ဒီရွာမှာရက်ွက်တွေမှာကြီးတဲ့ပုဂ္ဂိုလ်တွေရက်ွက်နဲ့မှာရက်ွက်တွေမှာရှိကြကုန်တော့လူအပေါင်းတို့ကြာမှာချမ်းသာဖို့နတ်ပေါင်းတွေနှကောင်းနှမျက်တွေကြာမှာချမ်းသာစေဖို့အတွက်ဘုန်းကြီးရုပ်ဖတ်ပြီးတော့နှလုံးသွင်းနေသွင်းနေမှာယောဂီမြတ်ကလည်းပဲဘုန်းကြီးလေးတန်းကိုအာယုံကပ်ပြီးတော့မေတ္တာကမ္မဋ္ဌာန်းစီဖြန်းကြမယ်မေတ္တာဇံကလေးဖြင့်ပေါ်ဝါကိုနှလုံးသားကိုလှ
Chama Basi, Chanda Basi, Chama Basi, so that they beg up. Kana go to Goluma Kuze Chopa Yoga within a Kimbasi. Chanda Basi, so that the Tongaya Kirida Buddha along that the Shunyin Basi. Chanda Basi, so that a day beg the Tongaya Kirida Buddha along that the Chunyin Basi. Chama Basi, Kuze Chopa Yoga within a Kimbasi. Look. A tape, the beat of Yetam, Puya Bade, I yon you late dog. Sayado, Chama Bazi, Chanta Bazi, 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 don't check. Bidoma, Coco, I yon you late. Adi, Chama Bazi, Chanta Bazi. Nadi Jama Badi Chanda Badi Nadi Jama Badi Chanda Badi Nago Sancho Jago Do Nakong Namya Nabondo di Jama Jabadi Chanda Jabadi Nago Sancho Jago Do Nakong Namya Nabondo di Jama Jabadi Chanda Jabadi
ကိုဆောင်တဲ့အပေါင်းတို့သည်ကြမှာကြပါသည်ချမ်းသာကြပါသည်အမေကိုမေတ္တာပြုအမေကြမှာပါသည်ချမ်းသာပါသည်အမေကြမှာပါသည်ချမ်းသာပါသည်အမေကြမှာပါသည်ချမ်းသာပါသည်အဖေကိုအာရုံယူအဖေကြမှာပါသည်ချမ်းသာပါသည်အဖေကြမှာပါသည်ချမ်းသာပါသည်အဖေကြမှာပါသည်ချမ်းသာပါသည်အမေဖေကိုစောင့်ရှောက်ကြကုန်သောနှစ်ကောင်းနှစ်မြတ်ပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်မိဘနှစ်ပါးကိုစောင့်ရှောက်ကြကုန်သောနှစ်ကောင်းနှစ်မြတ်နှစ်ပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်မိဘကိုစောင့်ရှောက်ကြကုန်သောနှစ်ကောင်းနှစ်မြတ်ပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်တို့အိမ်မှာရှိကြကုန်သောဟောဒီရိတ်တာကပစ္စုပန်မို့လို့ဤရိတ်တာကြီးကိုစောင့်ရှောက်ကြကုန်သောနှစ်ကောင်းနှစ်မြတ်နှစ်ပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ရိတ်တာတစ်ခုလုံးကိုစောင့်ရှောက်ကြကုန်သောနှစ်ကောင်းနှစ်မြတ်နှင့်အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ရိတ်တာတစ်ခုလုံးကိုစောင့်ရှောက်ကြကုန်သောနှစ်ကောင်းနှစ်မြတ်နှင့်အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်မိမိတို့နေတဲ့နေအိမ်ကိုလှမ်းပြီးတော့အာယုံယူလိုက်အိမ်ဆောင်တဲ့အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်အိမ်ဆောင်တဲ့အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်အိမ်ဆောင်တဲ့အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ရှံဝင်းတစ်ခုလုံးကိုအာယုံယူလိုက်ချံဆောင်တဲ့အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ချံဆောင်တဲ့အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ချံဆောင်တဲ့အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်မိမိမိသားစုကိုအာယုံယူလိုက်ခင်မွန်တဲ့ချီလို့ကြီးခင်မွန်တဲ့ကိုအင်းအရှင်ယောက်ျားဖြစ်တဲ့အရှင်ယောက်ျားကိုအာယုံပြုကြမ်းမာပါသည်ချမ်းသာပါသည်သူတို့ကြမ်းမာပါသည်ချမ်းသာပါသည်သူတို့ကိုစောင့်ရှောက်ကြကုန်သောနှကောင်းနှမြတ်အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ဆောင်ချောင်ကြကုန်သောနှက်ကောင်းနှက်မြအပေါင်းတို့ကြမ်းမာကြပါသည်ချမ်းသာကြပါသည်နှက်ကောင်းနှက်မြအပေါင်းတို့ကြမ်းမာကြပါချမ်းသာကြပါသည်ပြီးတော့မှကိုယ့်ရဲ့သားသမီးတွေကိုသားလေးရှိရင်သားလေးကိုမြတ်တာဖို့သားလေးကြမ်းမာပါသည်ချမ်းသာပါသည်သားလေးကြမ်းမာပါသည်ချမ်းသာပါသည်သားလေးကြမ်းမာပါသည်ချမ်းသာပါသည်သားလေးကိုဆောင်ချောင်ကြကုန်သောနှက်ကောင်းနှက်မြအပေါင်းတို့ကြမ်းမာကြပါသည်ချမ်းသာကြပါသည်သားသမီးကိုကြမ်းဆောင်ချောင်ကြကုန်သောနှက်ကောင်းနှက်မြအပေါင်းတို့ကြမ်းမာကြပါသည်ချမ်းသာကြပါသည်ကြမ်းမာကြပါသည်ချမ်းသာကြပါသည်သမီးလေးကိုမြတ်တံဖို့သမီးလေးကြံမာပါသည်ချမ်းသာပါသည်သမီးလေးကြံမာပါသည်ချမ်းသာပါသည်သမီးလေးကြံမာပါသည်ချမ်းသာကြပါသည်ပြီးတော့မှတရွာလုံးကိုအာယုံယူလိုက်တရွာလုံးမှာရှိကြကုန်သောလူအပေါင်းတို့သည်ကြံမာကြပါသည်ချမ်းသာကြပါသည်တရွာလုံးမှာရှိကြကုန်သောလူအပေါင်းတို့သည်ကြံမာကြပါသည်ချမ်းသာကြပါသည်ကြံမာကြပါသည်ချမ်းသာကြပါသည်တရွာလုံးကိုစောင့်ရှောက်ကြကုန်သောနာအပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ရက်ွက်ကိုအာယံပြုအိမ်နိုင်အိမ်ဒီများနဲ့တော့ရက်ွက်တစ်ခုလုံးကိုအာယံပြုရက်ွက်တစ်ခုလုံးကိုစောင့်ချုပ်လူရက်ွက်တစ်ခေါင်းရက်ွက်တစ်ခုလုံးမှာချစ်ကြကုန်သောလူအပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ရက်ွက်တစ်ခုလုံးမှာချစ်ကြကုန်သောလူအပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ရက်ွက်တစ်ခုလုံးမှာချစ်ကြကုန်သောလူအပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်မျိုးနယ်ကိုအာယုံယူမျိုးနယ်တစ်ခုလုံးကိုအားလုံးစိတ်ကလွှမ်းလွှမ်းမိုးလိုက်ရက်ွက်တွင်မှရှိကြကုန်သောနတ်အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ရက်ွက်တွင်မှရှိကြကုန်သောနတ်အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ရက်ွက်တွင်မှရှိကြကုန်သောလူနတ်အပေါင်းတို့သည်ကြမ်းမာကြချမ်းသာကြပါသည်မျိုးနယ်တွင်မှရှိကြကုန်သောလူအပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်မျိုးနယ်တွင်မှရှိကြကုန်သောလူအပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်မျိုးနယ်တွင်မှရှိကြကုန်သောလူအပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်မြုပ်နယ်တွင်မှရှိကြကုန်သောနတ်အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်မြုပ်နယ်တွင်မှဆောင်းရောက်ကြကုန်သောနတ်ကောင်းနှင့်မြတ်အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်မြုပ်နယ်တွင်မှရှိကြကုန်သောနတ်အပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ပြည်နယ်တစ်ခုလုံးကိုအခုရန်ကုန်တန်းကြီးရန်ကုန်တန်းကိုတတိုင်းလို့အာယံပြုရန်ကုန်တိုင်းမှရှိကြကုန်သောလူအပေါင်းတို့သည်ကြမ်းမာကြပါသည်ချမ်းသာကြပါသည်ရန်ကုန်တိုင်းမှာရှိကြကုန်သောလူအပေါင်းတို့သည်ချီကြမှာကြပါသည်ချမ်းသာကြပါသည်ရန်ကုန်တိုင်းမှာရှိကြကုန်သောလူအပေါင်းတို့ချမ်းသာကြချမ်းသာကြပါသည်ရန်ကုန်တိုင်းကိုဆောင်းရောက်ကြကုန်သောနှက်ကောင်းနှက်မြအပေါင်းတို့သည်ချမ်းသာကြပါသည်ချမ်းသာကြပါသည်ရန်ကုန်တိုင်းမှာဆောင်းရောက်ကြကုန်သောနှက်ကောင်းနှက်မြအပေါင်းတို့ချမ်းသာကြပါသည်ချမ်းသာကြပါသည်နှက်ကောင်းနှက်မြအပေါင်းတို့ချမ်းသာကြချမ်းသာကြပါသည်ပြည်တော်မှာပြည်내တစ်ခုလုံးကိုအာရုံပြုပြည်내တို့အားလုံးတဲ့မြန်မာနိုင်ငံတကနိုင်လုံးကံကံလုံးမှာရှိကြသောပြည်내ပေါင်းမြောင်များစွာတို့ကိုယ်တို့နေထိုင်တဲ့ပြည်내တိတိုင်းတွေကိုအာယုံပြုပြီးတကလားပြည်နယ်ကိုစောင့်ပြည်နယ်တွင်းမှာရှိကြကုန်သောလူအပေါင်းတို့ကြမ်းမာကြပါချမ်းသာကြပါသည်တိုင်းတွင်းမှာရှိကြကုန်သောလူအပေါင်းတို့ကြမ်းမာကြပါချမ်းသာကြပါသည်ပြည်နယ်တွင်းမှာရှိကြကုန်သောလူအပေါင်းတို့ကြမ်းမာကြပါချမ်းသာကြပါလက်ပြည်နယ်တွင်းမှာရှိကြကုန်သောလူအပေါင်းတို့ကြမ်းမာကြချမ်းသာကြပါသည်ပြည်နယ်တွင်းကိုစောင့်ရှောက်ကြကုန်သောနှက်ကောင်းနှက်မြတ်နှင့်အပေါင်းတို့ကြမ်းမာကြပါချမ်းသာကြပါသည်ပြည်နယ်တွင်းကိုစောင့်ရှောက်ကြကုန်သောနှက်ကောင်းနှက်မြတ်နှင့်အပေါင်းတို့ကြမ်းမာကြပါချမ်းသာကြပါသည်နှက်ကောင်းနှက်မြတ်ကိုကြမ်းမာချမ်းသာကြပါသည်
တိုင်းကိုတိုင်းပေါင်မြောင်မဲ့သားကိုဆောင်းရှောက်ကြကုန်သောနဲ့လူအပေါင်းတို့ကြမ်းမှာကြပါသည်ချမ်းသာကြပါသည်တိုင်းကိုဆောင်းရှောက်ကြကုန်သောလူတိုင်းထဲမှာရှိကြကုန်သောလူအပေါင်းတို့ကြမ်းမှာကြပါသည်ချမ်းသာကြပါသည်ကြမ်းမှာကြပါသည်ချမ်းသာကြပါသည်တိုင်းတစ်ခုလုံးကိုဆောင်းရှောက်ကြကုန်သောနှာခေါင်းနှဲ့မြတ်နဲ့အပေါင်းတို့ကြမ်းမှာကြပါသည်ချမ်းသာကြပါသည်တိုင်းတစ်ခုလုံးကိုဆောင်းရှောက်ကြကုန်
ကျမ်းမာနိုင်ငံတနင်္ဂနွေလို့မှာရှိကြကုန်းသောလူအပေါင်းတို့သည်ကျမ်းမာကြပါသည်ချမ်းသာကြပါသည်မြန်မာနိုင်ငံတနင်္ဂနွေလို့မှာရှိကြကုန်းသောလူအပေါင်းတို့ကျမ်းမာကြပါချမ်းသာကြပါသည်တနင်္ဂနွေလုံးဝနတ်အပေါင်းတို့သည်တော်ဆောင်နဲ့တောင်းဆောင်နဲ့ဘုံမစုံရုပ်ကိုယ်စုံမာပရိမိဆောင်နဲ့အပေါင်းနဲ့ဝေဆန်းသောတပတိနဲ့အားလုံးကုန်သောနတ်ဒီဝါမြောင်များစွာတို့ကိုမေတ္တာကမ္မတန်စီးဖြန်ကြပါစို
င်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်မြန်မာနိုင်ငံတစ်ခုလုံးကိုစောင့်ရှောက်ကြကုန်သော၎င်းနိုင်ငံနှင့်အပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်မြန်မာနိုင်ငံတစ်ခုလုံးကိုစောင့်ရှောက်ကြကုန်သော၎င်းနိုင်ငံနှင့်အပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါလိမ့်တကဘာလုံးကိုမေတ္တာရှုံလိုက်တကဘာလုံးမှာရှိကြကုန်သောလူအပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်တကဘာလုံးမှာရှိကြကုန်သောလူအပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်တကဘာလုံးမှာရှိကြသောလူအပေါင်းတို့ကြံ့မာကြောင်းချမ်းသာကြပါသည်မိသည့်ပုဂ္ဂိုလ်မှာအာယုံမရှိပါနဲ့တကမာလို့မေတ္တာပို့တဲ့အခါမှာဘုရားဘာသာမကြံခရိယံမုစလင်အစ္စလမ်စကြည့်တဲ့ဘာသာမှန်တဲ့မိသည့်ပုဂ္ဂိုလ်ရဲ့မှမရွေးချယ်ပဲကြောသားရင်သားမချဲ့တာမေတ္တာကမ္မထဆိုတာကြောသားရင်သားမခွဲခြားရပါဘူးတကမာလို့မှရှိကြကုန်သောလူအပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြကြပါသည်တကမာလို့ကိုမရှိကြကုန်သောလူအပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်တကမာလို့ကိုစောင့်ရှောက်ကြကုန်သောနှကောင်းနိုင်မဲ့နှအပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်တကဘာလုံးကိုစောင့်ရှောက်ကြကုန်သောနှကောင်းနှမနဲ့အပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်တကဘာလုံးကိုစောင့်ရှောက်ကြကုန်သောနှကောင်းနှမနဲ့အပေါင်းတို့ကြံ့မာကြပါသည်ချမ်းသာကြပါသည်အယက်၄မျက်နှာအယက်၈မျက်နှာအယက်၁၀မျက်နှာကိုအာယုံယူကြရအောင်မိမိတို့မျက်နှာမူနေတဲ့အရှိဘက်ကိုအာယုံယူလိုက်အရှိဘက်မှာရှိကြကုန်သောလူနဲ့ဗျံမာတတ္တဝါပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်အရှိဘိမရှိရကုန်သောလူနဲ့ဗျံမာတတ္တဝါပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်အရှိဘိမရှိရကုန်သောလူနဲ့ဗျံမာတတ္တဝါပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်အနောက်ကိုမိမိတို့ကြောနောက်ကိုအာယုံယူအနောက်ဘက်မှာရှိကြကုန်သောလူနဲ့ဗျံမာတတ္တဝါပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်အနောက်ဘက်မှာရှိကြကုန်သောလူနဲ့ဗျံမာတတ္တဝါပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်အနောက်ဘက်မှာရှိကြကုန်သောလူနဲ့ဗျံမာတတ္တဝမန္တန်များတို့ကြံ့မာကြပါသည်ချမ်းသာကြပါသည်မိမိတို့တောင်ဘက်ကိုအာယုံပြုလိုက်လက်ရာဘက်ရှိတဲ့တောင်ဘက်ကိုအာယုံပြုလိုက်တောင်ဘက်မှာရှိကြကုန်သောလူနဲ့ဗျံမာတတ္တဝပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်တောင်ဘက်မှာရှိကြကုန်သောလူနဲ့ဗျံမာတတ္တဝမန္တန်များအနန္တတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်တောင်ဘက်မှာရှိကြကုန်သောလူနဲ့ဗျံမာတတ္တဝမန္တန်များတို့ကြံ့မာကြပါသည်ချမ်းသာကြပါသည်မြောက်ဘက်ကိုအာယုံယူလိုက်မြောက်ဘက်မှာရှိကြကုန်သောလူနဲ့ဗျမသတ္တဝါမန္တမြအနန္တတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်မြောက်ဘက်မှာရှိကြကုန်သောလူနဲ့ဗျမသတ္တဝါမန္တမြအနန္တတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်မြောက်ဘက်မှာရှိကြကုန်သောလူနဲ့ဗျမသတ္တဝါမန္တမြအနန္တတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်အထက်ကိုအာယုံယူလိုက်အထက်ရမှာရှိကြကုန်သောနတ်ဗျမပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်အထက်ရမှာရှိကြကုန်သောနတ်ဗျမပေါင်းတို့ကြံ့မာကြပါချမ်းသာကြပါသည်အထက်ရမှာရှိကြကုန်သောနှကောင်းနှမနဲ့အပေါင်းတို့သည်နှက်မြမအပေါင်းတို့ကြံ့မာကြပါချမ်းသာကြပါသည်အရှိတောင်ထောင်းနဲ့ရှိကြကုန်သောလူနှက်မြမတတ္တဝါပေါင်းတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်အရှိတောင်ထောင်းရဲ့နှက်ရှိကြကုန်သောလူနှက်မြမတတ္တဝါပေါင်းတို့ကြံ့မာကြပါချမ်းသာကြပါသည်အရှိတောင်ထောင်းနဲ့ရှိကြကုန်သောလူနှက်မြမတတ္တဝါမန္တမြအနန္တတို့ကြံ့မာကြပါချမ်းသာကြပါသည်အရှိမြောက်ထောက်ကအာယုံပြုအရှိမြောက်ထောင်းနဲ့ရှိကြကုန်သောလူနှက်မြမတတ္တဝါမန္တမြအနန္တတို့ကြံ့မာကြပါသည်ချမ်းသာကြပါသည်အရှိမြောက်တို့နဲ့ရှိကြကုန်သောလူနဲ့ဗျာမာတတ္တဝါမန္တမြအနန္တတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်အရှိမြောက်တို့နဲ့ရှိကြကုန်သောလူနဲ့ဗျာမာတတ္တဝါမန္တမြအနန္တတို့ကြံ့မာကြပါချမ်းသာကြပါသည်အနောက်တောင်ထောက်ကိုအာယုံပြုအနောက်တောင်ထောက်မှာရှိကြကုန်သောလူနဲ့ဗျာမာတတ္တဝါမန္တမြအနန္တတို့ကြံ့မာကြပါသည်ချမ်းသာကြပါသည်အနောက်တောင်ထောက်မှာရှိကြကုန်သောလူနဲ့ဗျာမာတတ္တဝါမန္တမြအနန္တတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်နောက်တောင်ထောက်မှာရှိကြကုန်သောလူနဲ့ဗျာမာတတ္တဝါမန္တမြအနန္တတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်အနောက်မြောက်ထောက်ကိုအာယုံပြုအနောက်မြောက်ထောက်နဲ့ရှိကြကုန်သောလူနဲ့ဗျာမာတတ္တဝါမန္တမြအနန္တတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်အနောက်မြောက်ထောက်နဲ့ရှိကြကုန်သောလူနဲ့ဗျာမာတတ္တဝါမန္တမြအနန္တတို့သည်ကြံ့မာကြပါသည်ချမ်းသာကြပါသည်
Anak mewah tu nanti jangan lulus jagung tu lulus jangan mata dewa mana mian nanti tu dijam macam apa cinta jawab si, aku awisi aku ayam tu, aku yang nasi jagung tu ngaji ceri sampai dah tu dekai abai lepung dah lulus dijam macam apa cinta jawab si, aku awisi aku macam jagung tu ngaji ceri sampai dah tu dekai abai lepung dah lulus dijam macam apa cinta jawab si. เอาอวิชชิมาชิจากงทองเอาอย่ามาชิจากงทองไงเตริสังจิตตาตุระกะอเปเลบงตาโลติสัจจวรอนันตมาชิจากงทองไงเตริสังจิตตาอเปเลบงตาโลติจัมมาจาปะติฉันตาจาปะติสิญเญเนไงเกมาติสิญเญดุกขะบ่มากินเวจาปะติสิญเญดุกขะบ่กินเวกินเวเนจาปะติอชิอนอกตองหยอกอะยะลิเมนามาชิจากงทองลุเนเปญมาตัตตวะมันตะญะอนันตะติจัมมาจาปะติฉันตาจาปะติ อชิหนอกตองหยอกอะยะลิเมนาอัจฉะอ้าวอะยะชิเมนาอชิตองตองอนอกตองทอกอชิหมอกตองอนอกหมอกทอกชิยะกงทอลุเนปยัมมาตัตตวะงะเยตริสังจิตตาตุระกะอเปเลบงตาโลติจัมมาจาปะติฉันตาจาปะติอชิอนอกตองหยอกอะยะลิเมนาอะยะชิเมนาอะยะเสเมนาชิยะกงทอลุเนปยัมมาตัตตวะงะเยตริสังจิตตาตุระอเปเลบงตาโลติ เบี้ยงคาเดงเกงยาบาสิเบี้ยงคาเดงเกงยาบาสิสุยิงคาเดงเกงยาบาสิณโลสิวังเอจังยาบาสิอวิสิเทพเวนันนะสัจจวะละมาชิจากงทองลุเนปยัมมาตัตตวะงะเยตริสังจิตตาละอเปเลบงตาโลติเบี้ยงคาเดงเกงยาบาสิสุยิงคาเดงเกงยาบาสิจองยาคาเดงเกงยาบาสิณโลสิวังเอจังยาบาสิจัมมาจาบาสิฉันตาจาบาสิจัมมาจาบาสิฉันตาจาบาสิ อาจารย์โน้ตเนี่ยเด็กว่าอาจารย์โน้ตสั่งเช่าจากงงงงนักเอาเนี่ยนะบางรูปดีเลยเว้ยจำมาจำบาดีฉันตาจำบาดีจำมาจำบาดีฉันตาจำบาดีเจ้าโน้ตเนี่ยเด็กว่าสัจจวัลตะคุลงยามานังกันตะนังงานลูกกบาตะคุลงสัจจวัลตะคุลงอุสั่งเช่าจากสัจจวัลตะคุลงมาชี้จากงงงสัจจวัลอันนั้นได้มาชี้จากงงงลูเนี่ยยามมาลัดดาวะไงเจริสังใจด่าตุรกะเป็นลีบุตรดาวุดีเลยเว้ย จำมาจำบาดีฉันตาจำบาดีจำมาจำบาดีฉันตาจำบาดีจำมาจำบาดีฉันตาจำบาดีอาโลตรงเสด็จบ่งเจเนจักงงทองลูเนลูเยสรุมาเรดาวรินดายามาตุดีดาเนมานันติปรานิมดาวดาวรินเนบีชาวเดบยามานเนเซงเยจริสังเจดาตัวอเบลีบงดาอีตรงเสด็จบ่งเจเนจักงงตัดดาวมันเดียอันนันดาดูลูเย สรุมาเรดาวรินดายามาตุติดาเนมานรดีปรานิมิตาวดาวดินเนบิชาวเดบยามานเนเซงเยจริสังเจดาตุอเบลีบงดาตรงเสด็จบ่งเจเนจักงงทองทุกขิตาทุกขิตาตัตตวะมันเดียอนันดาโตติจัมมาจาบาติฉันตาจาบาติทุกขิตาทุกขิตาตัตตวะมันเดียอนันดาโตติจัมมาจาบาติฉันตาจาบาติทุกขิตาทุกขิตาตัตตวะมันเดียอนันดาโตติจัมมาจาบาติฉันตาจาบาติ